color phone skin paper နဲ့ထုတ်ထားတဲ့ပုံ result ပေါ်တော်တော်ကိုလက်ခံလို့ရပြီးတော့လှတဲ့အနေအထားမှာရှိရဲကျွန်တော်ဒီ unboxing လုပ်ပြီးတော့ mix up ပေးမယ်ပစ္စည်းလေးကတော့များသောအားဖြင့်တော့ sign သမားတွေသုံးဖို့တော့များပါတယ်ဒါကကျွန်တော် sign အတွက်ဝယ်ထားတာဒီကျွန်တော်တို့ရဲ့ phone skin ပေါ့နော် phone skin တွေကတ်တယ်ဒီလိုမျိုး skin တွေကိုစိတ်ကြိုက်ထုတ်လို့ရတဲ့ printer လေးပါဒီသူ့ရဲ့ကိုစိတ်ကြိုက်ပုံတွေကိုလည်းထုတ်ချင်ဆိုရင်ထုတ်လို့ရတယ် printer ဈေးနှုန်းကကျွန်တော်9သိန်းဝန်းကျင်လောက်ပဲရှိပါတယ်အိမ်မှာတော့သုံးပါဆိုတော့သူ့ရဲ့ rosary cutting set ရှိရင်တော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ထုတ်တာတော့ paper ကိုကျွန်တော်စိတ်ကြိုက်ဒီကျွန်တော်ရဲ့ဖုန်းနဲ့ချိန်ပြီးထုတ်လို့ရသလို rosary printer ရှိတဲ့ဟိတ်ဆိုရင်အဲ့ကောင်နဲ့လည်း join ပြီးတော့ကျွန်တော်ထုတ်လို့ရပါတယ်ဒါသူ printer ပါတဲ့ပစ္စည်းလေးတွေကြည့်အောင်ကျွန်တော် printer ထဲမှာတော့မြင်တဲ့အတိုင်းသူ user guide လေးပါမယ်charging တုံးပါမယ်ပေါ့နောက်ဆုံးတော့ဒီ printer လေးကသေးလေးပဲ printer size လေးကလက်တပွားစာလောက်လေးရှိပါတယ်ကျွန်တော်လက်ဆိုလက်တပွားပေါ့ရနိုင်မယ်လက်တပွားစာပဲရှိတယ် printer size လေးကချစ်စရာလေးကောင်းပါတယ်နောက်တော့ကျွန်တော်သူ့ printer ပါဒါကတော့ကျွန်တော်တို့ဒီ sticker ထုတ်ရင်ထည့်ပြီးတော့ဒီထုတ်ရမယ့်ဒီဟိုလေးပေါ့ဒီကောင်ကိုဒီမှာတက်ပြီးတော့ကျွန်တော်ထုတ်ရမယ် slide လေးပါကဲလို့တင်ထားမယ်ဟေ့ဆိုလေဒီကောင်ကသူ့ကျွန်တော်တို့ site မှာပြထားတာတော့တန်လိုက်လေးပါတယ်ဒီမှာကတ်ထားလို့ရတယ်ကွက်တီပဲပေါ့နော်ဒီလိုလေးသူ့ရဲ့ဒါကျွန်တော်တို့ slider လေးကိုတင်ထားလို့ရတယ် tray လေးကိုပြီးရင်ဒါပဲပေါ့နော်ကျွန်တော်ပစ္စည်းရတာအကုန်ပါပဲဘာမှမလိုဘူးတခုရှိတာကျွန်တော်တို့ဒီမဲ့ကျွန်တော်တို့သူ color injector လေးဒီမဲ့ကျွန်တော်ထည့်ပေးဖို့လို့တယ်အဲ့ကောင်ကဝယ်ရတာဈေးကြီးတယ်ဗျဒီကောင်ကကျွန်တော်တို့တရွက်ကိုတော့ဟို print ထုတ်ခါ6000ယူပါတယ်ဒီကောင်လေးက36ရက်ပဲရတယ်ပေါ့ဒီကောင်ကိုကျွန်တော်ဒီမှာထည့်လိုက်အောင်ဘာမှထွေထွေမဟုတ်ဒီမှာကျွန်တော် clip နှိပ်ပြီးပြီးတော့ထုတ်လိုက်ရင်ရပါပြီဒါကျွန်တော်တို့ print ထုတ်မဲ့ paper စာရွက်ပါဆွဲမယ်လက်မယ်ဒီထဲမှာထည့်လို့ရပါဘူးเนาะကျွန်တော်ထဲမှာထည့်မယ်ပေါ့ဒီ back side လေးကတော့ဒီအောက်မှာထားရမယ်ကျွန်တော်တို့ထားပြီးတော့ဒီကောင်ဒီမှာတက်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ printer နဲ့တစ်ခါလေးချိတ်ပြလိုက်မယ်ပြီးရင်ဒါဒီ printer လေးကိုတုံးပြီးထုတ်ထားတဲ့ result ကတ်ထားတဲ့အနေထားကိုအားလုံးပြန်ပြီးတော့ကျွန်တော်တို့ပြပေးမယ်အခုတော့ကျွန်တော်တို့ဒီဆိုင်က cutting printer နဲ့တစ်ခါလေးချိတ်လိုက်ပါတော့မယ် delete နှိပ်ထားရင်ဖြတ်သွားနော်နှိပ်လိုက်ကျွန်တော်တော့ကောင်းဝင်ဖြစ်တော့လေးချက်ဆွဲပြီးပြီးမကပ်ဘဲနဲ့မှတ်တရ sticker မြင်ရမှာကပ်မယ်ဆိုရင်တော့လှရအောင်ထွက်တဲ့တော်တော်အဆင်ပြေတယ် color result တော်တော်ကောင်းတယ်ဟုတ်တယ် color ဆိုရနော်အဲ့လိုပြောဟိုဒီသမီးတို့ sticker မကပ်တော့ဟုတ်လားဓာတ်ပုံပဲထုတ်တော့မယ်ဒါတော့ကျွန်တော်ရရှိလာတဲ့ phone skin ကိုပို့ပြီးတော့အကျန်းခံနိုင်အောင်ပေါ်ကနေပြီးတော့ကျွန်တော် sticker သားတစ်ခုထပ်ကပ်ပြီးတော့တလွားထပ်အုပ်ပေးတာဖြစ်တဲ့အတွက်ဟိုအကျန်းခံနိုင်မှုရေစုခံနိုင်မှုအတွက်ကျွန်တော်စိုးရိမ်ကြမလို့တော်တော်အဆင်ပြေပါတယ်အဲ့လိုကပ်ပြီးတော့မှဒီထွက်လာတဲ့ phone skin ကိုကျွန်တော်ရဲ့ cutting set ထဲမှာကွက်တိပြန်ဖြတ်တာပေါ့တခုအားနည်းချက်ရှိတာကဒီကောင်ကကျွန်တော်ဘောင်တွေကိုကတ်လို့မရပါဘူး best sticker ပါနောက်ဖုန်းကိုပဲကတ်လို့ရအောင်ကျွန်တော် cutting လုပ်ပေးလို့ရတယ်နောက်ဖုန်းမှာဒီကျွန်တော်ထွက်လာတဲ့ဒီ
ကောင်လေးကိုကတ်ပြီးရင်ဆီလီကွန်အင်ဂျီလေးအုပ်တုံးရင်တော့ပို့ပြီးတော့အဆင်ပြေတယ်ပေါ့ပို့ပြီးတော့အဆင်ပြေဆိုတာဘောင်လေးကိုထိခိုက်မှာဆိုလို့ပါသူကဘောင်ကိုတော့ဖြတ်လို့မရပါဘူး best sticker ပဲအဆင်ပြေပါပါemboss လုပ်ခဲ့တဲ့ color phone skin paper နဲ့ထုတ်ထားတဲ့ပုံ result ပေါ်တော်တော်ကိုလက်ခံလို့ရပြီးတော့လှတဲ့အနေထားမှာရှိရဲ။တုံတိုင်အောင်လဲကျွန်တော်ဒါချစ်ရအစင်းရအကျန်းခံနေပေါ့နော်။သူက2လွှာအောက်တာပုံထုတ်တယ်ပြီးရင်အပေါ်ကနေ plastic အကြည့်တစ်လွှာထပ်အောက်တာဆိုတော့တော်တော်ကျန်းခံနေ။တခုအားနည်းချက်ကတော့သူက best sticker ပါ။ဒီဘောင်နေတော့ဘာအောင်အုံလို့မရဘူး။ဒါပေမဲ့ဒီလို best sticker လေးထုတ်ပြီးရင်ကျွန်တော်အပေါ်ကနေပြီးတော့ဒီ silicone အကြည့်လေးနဲ့တက်ကင်မဲ့ဟိဆိုရင်အရန်လှတဲ့အနေထားမှာရှိတယ်။ဒီတိုင်းကျွန်တော်တို့ကို customize paper တွေထုတ်ချင်တဲ့သူတွေတစ်ခုကို6000နဲ့ကျွန်တော်တို့ရှိမှာထုတ်လို့ရတယ်ကျွန်တော်တို့ unbox လုပ်ခဲ့တဲ့ဒီ set လေးကိုဝယ်ယူခြင်းနဲ့ဟိတ်ဆိုရင်တော့ဝယ်လို့ရတဲ့ဆိုင်လိပ်စာကိုကျွန်တော်တို့ဒီထည့်ပေးထားပါတယ်အဲ့ဖုန်းနံပါတ်မှာအသေးစိတ်လိုအပ်ချက်တွေကိုပြီးလို့ရပါတယ်ဒီကောင်ရဲ့ဈေးက9သိန်းဝန်းကျင်ပဲရှိပါတယ် photo paper ကတော့ကျွန်တော်တို့တက်ပြန်ပြီးတော့ဝယ်ရမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ဗီဒီယိုလေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာHere we go.